အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော်ကို PUBG Mobile ရဲ့လာမဲ့ C1S2 M4 RP အစ်စ်ကိုဂိမ်းထဲမှာဘယ်နေဘယ်အချိန်မှာတွေ့မြင်ရမလဲနောက်တစ်ခုကဒီရက်ကျော်လက်ရှိပေါ့ဗျာ M3 RP ဘယ်နေဘယ်အချိန်မှာတော့ခတ်မလဲနောက်တစ်ခုကတကယ်ကျွန်တော်လည်းလက်ရှိပေါ့ဗျာဒီရက်ကျော် Season မှာကျွန်တော် Rank တွေဘာတွေတင်နေရဲဆိုရင်ဘယ်နေကျွန်တော်နောက်ဆုံးထိုင်းမှာ Rank တင်လို့ရလဲနောက်တစ်ခုကကျွန်တော်ဒီမှာကြည့်မယ်ဆိုရင်လက်ရှိပေါ့ဗျာဒီရက်ကျော် M3 RP နဲ့အတူဒီမှာကျွန်တော် Expire ဖြစ်သွားမယ်ဆိုတဲ့ item တွေကိုလည်းကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးချိဖို့တိုက်တွန်းလိုပါတယ်ဗျာကဲဆိုကျွန်တော်တို့အချိန်လေးမဆွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ Impressive Okay ဒါဆိုကျွန်တော်ပထမဆုံးအနေနဲ့လက်ရှိပေါ့ဗျာဒီကကျွန်တော် M3 RP ကျွန်တော်ဘယ်နေဘယ်အချိန်မှာတော့ခတ်မလဲဆိုတော့ဒီလကျွန်တော် 18 ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲဆိုရင်ဒီကကျွန်တော် M3 ရဲ့ RP တော့ခတ်သွားမှာပဲဖြစ်ပါတယ်ဗျာဒါကြောင့်တကယ်ချင်းတော့ mission တွေဘာတွေကျွန်တော်ဖြည့်ဖို့ကြံသေးတယ်ဆိုရင်ဒီလ18ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲကျွန်တော်မတိုင်ခင် mission တွေဘာတွေဖြည့်ပါဒီမှာကျွန်တော်ဒီလ18ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲသွားတာနဲ့ဒီမှာကျွန်တော် RP တော့ခတ်သွားမှာပဲဖြစ်ပါတယ်ဗျာဒီလိုမှတကယ်ချင်းတော့ mission တွေဘာတွေဖြည့်လို့ရမှာမဟုတ်တော့ပါဘူးဗျာဒီလိုမှကျွန်တော်နောက်တစ်ခုပြောစီရရှိတာဒီကကျွန်တော် M4 RP အစ်စ်ကို game နဲ့မှာကျွန်တော်ဘယ်နေဘယ်အချိန်မှာတွေ့မြင်ရမလဲဆိုတော့ဒီလ18ရက်နေ့မြန်မာစံတော်ချိန်မနက်7နာရီခွဲဆိုရင်တော့ M4 RP အစ်စ်ကို game ထဲမှာတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာ။နှစ်နာရီပဲချမှာဖြစ်ပါတယ်တကယ်ကျွန်တော် M3 RP တော့ခတ်မှာမြန်မာစံတော်ချိန်မနက်6နာရီခွဲမှာတော့ခတ်မှာဖြစ်ပါတယ်။ M4 RP ကိုကြည့်မယ်ဆိုရင်တော့မြန်မာစံတော်ချိန်မနက်7နာရီခွဲကျရင်တွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာ။ Okay ဒါဆိုကျွန်တော်နောက်တစ်ခုပြောစီရရှိတာတကယ်ကျွန်တော်ရဲ့ဒီ season မှာပေါ့ဗျာ rank တွေဘာတွေတင်နေတယ်ဆိုရင်ဒီမှာကျွန်တော်ဘယ်နေ့နောက်ဆုံးထိုင်းမှာ rank တွေဘာတွေတင်လို့ရလဲဆိုတော့တကယ်ကျွန်တော် C1 S2 ကျော် season နဲ့ဝင်လိုက်မယ်ဆိုရင်တကယ်ကျွန်အားလုံးပဲသိတဲ့အတိုင်း season တစ်ခုကိုကျွန်တော်နှစ်လအချိန်ကြာမြင်တာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော် C1 S2 ကိုကြည့်မယ်ဆိုရင်တော့ဒီကကျွန်တော်ပထမလားပေါ့ဗျာကျွန်တော် M3 ပြီးတာဖြစ်ပါတယ် M4 ပြီးမှတကယ်ကျွန်တော် C1 S2 ကျော် season တစ်ခုပြီးမှပဲဖြစ်ပါတယ်ဗျာဒီလိုမှတကယ်ကျွန်တော်အနေနဲ့ဘယ်နေ့ပေါ့ဗျာနောက်ဆုံးတိုင်းမှာ rank တွေဘာတွေတင်လို့ရလဲဆိုတော့17လပိုင်းကျွန်တော် 18 ရက်နေ့အထိတကယ်ကျွန်တော်အနေနဲ့ AC ကျွန်တော် rank တွေဘာတွေတင်လို့ရတာပဲဖြစ်ပါတယ်ဗျာဟုတ်ပါတယ်တကယ်ကျွန်တော် November လကျွန်တော် 18 ရက်နေ့အထိကျွန်တော်နောက်ဆုံးတိုင်းမှာ rank တွေဘာတွေတင်လို့ရတာပဲဖြစ်ပါတယ်ဗျာ M4 ပြီးမှတကယ်ကျွန်တော် season တစ်ခုပြီးသွားမှဖြစ်ပါတယ် C1 S2 ကျော်ပြီးသွားမှပဲဖြစ်ပါတယ်ဗျာ Okay ဒါဆိုကျွန်တော်နောက်တစ်ခုပြောစီရရှိတာဒီကကျွန်တော် M3 နဲ့အတူပေါ့ဗျာဘယ်ကျွန်တော် item တွေ expire ဖြစ်သွားမလဲဆိုတာပြောစီရရှိပါတယ်ဗျာကျွန်တော် inventory ထဲဝင်လိုက်ပါမယ်ဒီမှာကြည့်မယ်ဆိုရင်ပေါ့ဗျာကျွန်တော်အခုဖော်ပြပေးမယ့် item တွေတကယ်ကျွန်တော်အနေနဲ့ဒီလ18ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲကျွန်တော်မတိုင်ခင်ပေါ့ဗျာအကုန်လုံးကျွန်တော်အသုံးပြုဖို့ပြောလိုပါတယ်ဗျာဘာလို့လဲဆိုတော့6နာရီခွဲသွားတာနဲ့တကယ်ကျွန်တော်ကဒါတွေကကျွန်တော် expire ဖြစ်သွားမှဖြစ်ပါတယ်အကုန်လုံးကျွန်တော်အလကားဖြစ်သွားမှပဲဖြစ်ပါတယ်ဗျာဒါကြောင့်ဒီလ18ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲမတိုင်ခင်တကယ်ကျွန်တော်နေကျွန်တော်အခုဖော်ပြပေးမယ့် item တွေအကုန်လုံးအသုံးပြုဖို့ပြောလိုပါတယ်ဗျာပထမတစ်ခုကတော့ကျွန်တော်ဒီရဲ့ airdrop ပဲဖြစ်ပါတယ်နောက်တစ်ခုကတော့ဒီရဲ့ RP mission card ပဲဖြစ်ပါတယ်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ဒီရဲ့ RP badge ပဲဖြစ်ပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်နာမှာဒီရဲ့ RP point နေပါတယ်ရှိတယ်ဆိုရင်လေဒီလားပေါ့ဗျာ18ရက်နေ့မြန်မာစံတော်ချိန်မနက်6နာရီခွဲမတိုင်ခင်ထားတဲ့အကုန်လုံးအသုံးပြုဖို့ကျွန်တော်ပြောလိုပါတယ်ဗျာအသုံးမပြုဘူးဆိုရင်တော့ပထမမှာပြောတဲ့အတိုင်းပဲအကုန်လုံးကျွန်တော် expire ဖြစ်သွားမှာဖြစ်ပါတယ်အကုန်လုံးကျွန်တော်အလကားဖြစ်သွားမှာပဲဖြစ်ပါတယ်ဗျာ Okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလေသဘောပေါက်သွားဟဲ့လို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးလည်းကျွန်တော်ထူးမြင်ကျေးဇူးတင်ရှိပါတယ်ဗျာ